ဆိုင်ရေးဆရာမင်းသင်္ခါရီပြောပါတယ်မောင်ပြည်သိန်းအခန်းနဲ့အဖဦးရေယာအမိတော်ရေးပုံတို့မှာတားရတနာကလေးမောင်ပြည်သိန်းအားအောင်မြင်စွာငွေဖွားခဲ့ပြီမောင်ပြည်သိန်းကလေးငွေသောနေမှာပင်တန်ကားတော်အရှင်မြတ်များကိုပင်ဖဲ၍မင်္ဂလာဆုံးကျွေလေ၏ထိုမင်္ဂလာကမိရှုတန်ဆင်သောဝိစာဒမင်္ဂလာညီ၏ဤသို့နှင့်မောင်ပြည်သိန်းကလေးသုံးရသားသို့ရောက်သောအခါ၌ပွဲစားကြီးကိုရရာ၏မိပါများပွဲကတော်မအေးပုံ၏မိပါများသည်အိမ်သို့စုံညီစွာရောက်ရှိလာကြလေ၏ထိုအခါသုံးရသားသာရှိသေးသောမောင်ပြည်သိန်းအားအမိဘမဘိုးဘွားများအဖဘမဘိုးဘွားများရှေ့တွင်ခြား၍မောင်ပြည်သိန်းကလေးကျမ်းမာစေကြောင်းဆုတောင်းစေ၏နှစ်ဖက်သောဘိုးဘွားဟူသည်ကားရှေးသူဟောင်းတို့၏အယူ၌နန္ဒမူခိနတ်ဟူ၍ယူ၏ထို့ကြောင့်ထိုနန္ဒမူခိနတ်တို့အားမောင်ပြည်သိန်းကလေးကိုစား၎င်း၏မိခင်ဖခင်တို့ကပူဇော်လေ၏ထိုအခမ်းအနားကိုမုခတသနာမင်္ဂလာဟူ၍ခေါ်လေ၏ဤသို့နှင့်ပင်ခုနှစ်ရက်ဆင့်ညောက်သောအချိန်၌ဥယျာသည်အခမ်းအနားတစ်ခုကိုကျင်းပပြန်လေ၏ထိုအခမ်းအနားကမောင်ပြည်သိန်းအားခေါင်းရိပ်သောအခမ်းအနားဟု၏ထိုအခမ်းအနားကိုကွဲစားကြည့်ဥယျာသည်မောင်ပြည်သိန်းကလေးအတွက်မင်္ဂလာအခမ်းအနားပြုတိုင်း၌တရလုံးကိုမိကိုတိတ်ပင်ဖိတ်ကျွေးယုံများမကဘဝဆေးလိတ်စသည်များကိုပင်ကံသေး၏ထို့နောက်ဘေးရင်ဆရာကြီးဝိဆက်ကြဥမာလာအားပင်ဖိတ်၍နေကောင်းရသားတွက်ချက်စေပြီးနှင့်ပခတ်တင်သောမင်္ဂလာပြုလုပ်ပြန်၏ထိုခန္ဓာကနနက်နေထွက်စတွင်မောင်ပြည်သိန်းကလေးအားအစရာကောင်းကင်၌ထွက်ပြူစားပြူသောသူရိယနေမင်းကြီးအားပြသ၏တဖန်ညံ့သို့ရောက်သောအခါ၌ပြေဝင်းဝိုင်းဆက်သောလာပြေဝင်းကြီးကိုပြသပြန်လေ၏ထို့သောနေလာပြသောမင်္ဂလာကိုရဝိညုတတနမင်္ဂလာဟုခေါ်ပြန်၏မောင်ပြည်သိန်းရတ္တရာသို့ရောက်သောအခါ၌နမေပေးကင်မွန်းတက်မင်္ဂလာကိုကျင်ပပြန်၏ထိုမင်္ဂလာကနမကရဏမင်္ဂလာဟုခေါ်ပြန်၏တဖန်မောင်ပြည်သိန်းကလေးရတ္တရာ80သို့ရောက်သောအခါ၌ထမင်းနှင့်စီစာကိုတင့်တအောင်နေ၍ထမင်းဥခွန်သောပထမပကြမင်္ဂလာကိုကျင်ပပြန်၏ဤသို့နှင့်ပင်မင်္ဂလာဆင်ဆင်ကျင်ပခဲ့ပြီးနောက်မောင်ပြည်သိန်းကလေးလေးနှစ်သားသို့လျှောက်သောအခါ၌စပင်ထုံးဖွဲ့သောကေသပရဏမင်္ဂလာကိုကျင်းပပြန်လေ၏ချောင်းနှစ်သားသို့လျှောက်သောအခါ၌လွန်စွာလက်ရမြောက်သောရွှေပရိန်ဆရာကြီးထံတွင်ပရံများနှစ်ချိတ်တစ်ခုပြုလုပ်စေ၍မောင်ပြည်သိန်းကလေးအားနာထွန်းသောကန်းနီစိတ်ဓာတ်မင်္ဂလာကိုကျင်းပပြန်လေ၏မောင်ပြည်သိန်းကလေးစတနှစ်သားအရွယ်သို့လျှောက်သောအခါ၌ပွဲစားကြီးဥေရာသည်စတမီငယ်ရန်ရည်ရွယ်၍မန်းတကြီးထိုကစတူဒီသာအလူကြီးတစ်ခုကိုကျင်းပပြီးလင်မောင်ပြည်သိန်းကလေးအားသာသနာပေါင်းသို့တွတ်သွင်း၍ရှင်သာမဏေပြုပေးပြန်လေ၏ထိုမင်္ဂလာကဘဘဆာမင်္ဂလာဟုလည်းခေါ်၏မြမလူမျိုးတို့ရှေးစဉ်လာပြုလုပ်သောမင်္ဂလာ12ခန်းအနက်12ခန်းသောမင်္ဂလာတို့ဟူကားကောင်းစွာပြုပြီးဖြစ်လေ၏မင်္ဂလာတစ်ခန်းသာလင်ပြုလုပ်ရမည်ကြံမိတော်သည်လက်ထက်မင်္ဂလာဖြစ်ပေသည်ထိုမင်္ဂလာကိုကားအဝါဟဝိဝါဟမင်္ဂလာဟုခေါ်ပေ၏ပွဲစားကြီးဥေရာသည်၎င်း၏ရှင်းနှစ်သေးချာတာကလေးမောင်ပြည်သိန်းအားဤသို့လင်ခန်းခန်းနာနာမင်္ဂလာများဖြင့်က
จวยมวยสาวๆเคเลยอัฐกะซูเกติอไตมองปีเต็งกะลีอาเชตามณีปิ่วยเสียรออีจองไหนตะเนตันไตปู่ยทาเลยมองปีเต็งกะลีอีเชตามณีบวยกาปัญญาบลาหูอีโทจองเสียรอมาอสากัปปิยาจีอซงมองปีเต็งขอโกยินปัญญาบลาติพ้องนี้จองไหนเป็นပြောပိုင်း၍နေလေတော့ဤမကြည်သေးသောစာများကိုပြန်၍တရားလေဤတနေ့တည်း၌ကိုရင်ပညာပလာသည်နက်နက်စောစောကုဋေသို့သွားပြီးအပြန်တွင်စွန့်ချက်ယုံသို့ဝင်၍ဘုသူတော်ကြီးဦးစေထံတွင်သွားတရံဝင်မိသွေးနှင့်စားကိုတောင်းလေဤဘုသူတော်ကြီးဦးစေလည်းမိသွေးနှင့်စားကိုပေးရင်ဘလို့လဲကိုရင်လေးရဲ့နောက်တော့ဝါဆက်ပြီးဝေးရမှာပြောရဲ့လားမေလေးဤကိုရင်လေးကလည်းပြောပါတယ်ဟုပြန်၍ဖြေလေးဤဘယ်ကသာပြောအောင်မအောင်ကိုရင်ရဲ့တခြားကလေးတွေစော့ကြကစားကြခွားပြစ်ကြညစာစားကြလုံနေတဲ့အချိန်မှာကိုရင်ဟာလက်ဖြန်တစ်ပတ်ကပိဋကတ်သုံးပုံအာကုံဆောင်တော့မယ့်အတိုင်းပဲကြက်လိုက်ရတဲ့စာရီဒါအောင်များပြောရတယ်လားကိုရင်ရဲ့ရိုးရိုးလှုပ်ဆန်းမှာမပြောရင်မပြောဘူးပေါ့ဦးစေကပြောလေဤတကယ်ပြောတာပါဦးတို့တို့ကြီးကျုပ်ပြောပါတယ်ဗျကိုရင်ပညာပလလေးကပြန်၍ပြောလေဤထိုချိန်၌ကပ္ပိယကြီးဦးဖိုကျူးရောက်ရှိလာပြီလေပြောရမှာပါကိုရင်ရဲ့ပြောစရာကောင်းတဲ့နေရာပဲအေးချမ်းနဲ့ရိတ်အာဝါတာပဲပြောလေထိုခါဦးစေကခမည်းကလည်းရောပြီးလိန်နေပြန်ပြီဗျာပြင်းစရာကောင်းရင်ပြင်းစရာကောင်းတယ်ပေါ့ဗျာဘာဖြစ်လို့ပြောစရာလို့ပြောရမှာတော့ပြင်းစရာကိုပြောစရာလို့လူကြားကောင်းမလုံဆန်းပါနဲ့ဗျာလူကြားကောင်းပြောတဲ့စကားတွေဟာချိန်ချိန်မှာကိုကိုဒုက္ခကြီးကြီးပြီးတတ်တယ်ဗျဆိုလေဤထိုအခါဦးဖိုကျူးကလည်းပြန်၍ပြောလေဤဦးစေကလည်းပြောဤနှစ်ယောက်သားအချီချပြန်၍ပြောလေဤကိုရင်ပညာပလာမှာမိသွေးနှင့်စားကိုယူပြီးသွားတိုက်ကနန္နာတဲ့ဆင်အိုကြီးစီတို့သွား၍နန္နာတဲ့တော်ဤကိုရင်ပညာပလာသည်စာဟောင်းများကိုကြည်အောင်စက်မှတ်ပြီးနောက်တကြိုကိုပင်တင်လိုက်သည်ထို့နှင့်သတင်းချွတ်သောအခါ၌တင်းချိုကိုပိုင်းကိုလည်းကျွတ်လေတော့၏ကိုရင်လည်းသင်္ကန်းကျွတ်၍ရှင်လိန်ပြန်တော့၏ရှင်လိန်ပြန်ပြီးနောက်အိမ်သို့ပြန်ခဲ့လေတော့၏အိမ်သို့ရောက်သောအခါ၌အိမ်တွင်စားတော့တဲခုံနေထိုင်သောလူကြီးတူကိုတွေ့ရလေ၏ထိုလူကြီးကစတီဘရာသာမှစပားဝယ်တော်ကိုစလဲကြီးဥပသင်ဖြစ်လေ၏စတီဘရာသာကိုစလဲကြီးဥပသင်ကမောင်ပြီးသိန်းဤဖခင်ပွဲစားကြီးဥရေရာအားအောက်ပါအတိုင်းတိုက်တွန်းနေတော်၏ဒီမကိုရရဲ့ဒီကကအင်္ဂလိပ်ခဲဗျအင်္ဂလိပ်စာကောင်းကောင်းတက်မှလူရဝင်တာဒီတော့ခမားသားကိုအင်္ဂလိပ်ကြောင်ကောင်းကောင်းထားဖို့စိတ်ကူးစမ်းပါဗျဥယျာကလည်းကျုပ်ကလည်းကိုစလေကြီးနဲ့တိုင်ပင်ပြီကျုပ်သားကိုအင်္ဂလိပ်ကြောင်ပို့မလို့ပါပဲဗျပို့ကျင်တာကတော့မနစ်ကလည်းပို့ကျင်တာပဲပြောကျုပ်တို့စီရတော်ကြီးကတနည်းဆွဲထားလို့တာပေါ့ပြန်၍ပြောလေဤနေရာ၌ထိုခေထိုချိန်ကာလတွင်လွန်စွာနမည်ကြီးလာသောစိန်ဘောကျောင်း၏အကြောင်းကိုအနှဲငယ်ဟောပြရန်လိုပေသည်ကျောင်းကြီးတစ်ကျောင်းလုံးအားခရိယံဘုန်းတော်ကြီးဘရာသာမတ်ဆိုသူကကျောင်းဆရာကြီးအဖြစ်အုပ်ချုပ်လေသည်၎င်းအားဒရိုက်တာဟုခေါ်လေ၎င်းဒရိုက်တာအောက်တွင်ဘရာသာဖီလေဘရာသာဂျယ်ရယ်ဘရာသာဇေဗီယာဘရာသာမိုက်ကယ်စသောခရိယံဘုန်းတော်ကလေးများကအုပ်ချုပ်လေ၏
၎င်းတို့၏အောက်တွင်ကမစ္စတာတီမစ္စတာလီဇက်မစ္စတာရစ်ချက်ခေါင်းဆောင်သောဆရာခွန်းအုပ်နှင့်တီချာမစ်စမင်းတီချာမစ်လိုင်တီချာမစ်စပယ်လာခေါင်းဆောင်သောဆရာမခွန်းအုပ်တို့သည်ရှိကြကုန်၏အတန်းများမှလည်းသူငယ်တန်းမှဆယ်တန်းအထိရှိလေ၏ထို့သောရှိရာတွင်သူငယ်တန်းကိုလောဝကေကြီးခေါ်သူငယ်တန်းလေမေရဲကေကြီးခေါ်သူငယ်တန်းလက်ဟာယကေကြီးခေါ်သူငယ်တန်းကြီးဟူ၍သုံးမျိုးသုံးစားခွဲခြားထားပြန်၏စိန်ဘောကျောင်းသားကလေးတို့သည်သူငယ်တန်းမှစ၍ကျောင်းဝယ်ချာရမှသူငယ်တန်းကြီးတို့ရောက်တည်နေတပြိုင်နက်အင်္ဂလိပ်စကားကိုထမင်းစားရည်တော့ကောင်းမွန်စွာပြောတတ်နေပြီဖြစ်၏ထို့ကြောင့်ကြီး၌ကြီးစွာသောစည်းကမ်းချက်တစ်ခုရှိလေ၏ထိုစည်းကမ်းချက်ကဒရန်တို့ရောက်သည်မှဆယ်တန်းအောင်၍ចောင်းမှထွက်သွားသည့်အထိចောင်းဝင်တွင်၌မြမစကားလုံးဝပြောဆိုခွင့်မပြုခြင်းပင်ဖြစ်၏အင်္ဂလိပ်စကားကိုသာပြောရလေ၏အကယ်၍မြမစကားကိုရှောင်၍ပြောမိပါကဤဆရာចောင်းသားကဆရာတို့တွား၍တိုင်လျင်မြမစကားပြောသောចောင်းသားအားပတ်စံတပြားဖိုင်တက်လေသည်ဤမြစီကန်တင်းချက်သောចောင်းသူကိုရင်လူထွက်ပေါင်ပြည်သိမ့်သည်73နှစ်သားအရွယ်၌ဦးចောင်းចောင်းနှင့်ရောက်ရှိလာလေတော့၏ပေါင်ပြည်သိမ့်အားចောင်းရဲ့တော်နေ၌ကိုစလဲကြီးဥပါတင်သည်ចောင်းဆရာကြီးဘရာသာမတ်ဤရုံကန်သူပွဲစားခြင်းဥရာနှင့်ပေါင်ပြည်သိမ့်အားခေါ်၍လာလေကိုစလဲကြီးဥပါတင်သည်အင်္ဂလိပ်စကားကိုကောင်းစွာပြောတတ်သည်ဖြေရာကျောင်းဆရာကြီးနှင့်အင်္ဂလိပ်လိုပြောဆိုကြလေ၏ကျောင်းဆရာကြီးကလည်းမောင်ပြည်သိန်းအား၎င်း၏ကျောင်း၌လက်ခံရန်သဘောတူလာ၏ထို့နောက်ဆရာကြီးကမောင်ပြည်သိန်းအား Where's your name? မောင်နမေဘသူလဲဟုမေးလိုက်လေ၏။မောင်ပြည်သိန်းမှာ၎င်းကိုမေးမှမသိပဲဟိုကြည့်သည်ကြည့်ကြည်ဝင်နေလေ၏။ထိုအခါကိုစလဲကြီးဥပသင်ကမောင်ပြည်သိန်းအားမင်းနမည်ဘယ်သူလဲလို့မေးတာကွာ။ပြောပြလိုက်ရာမောင်ပြည်သိန်းကကျောင်းဆရာကြီးဘက်သို့လှည့်၍ကျုံနာမည်ပြည်သိန်းခတ်တီတီပြောလိုက်လေ၏ထိုအခါเจ้าဆရာကြီးလည်းမျက်လုံးပြူ၍သွားပြီလင်ဥပသင်အားအောက်ပါအဓိပ္ပာယ်ရသောစကားကိုအင်္ဂလိပ်ဘာသာဖြင့်ပြောလေ၏ဒီကလေးကိုဒီเจ้ามาထားမယ်ဆိုရင်သူ့အဖေကဂုံဒီအိတ်ထဲမှာပိုက်ဆံအကြွေတွေထည့်ပြီးသူ့နောက်ကလိုက်နေရလိမ့်မယ်ဒီเจ้ามาကမြမလိုတခွန်းပြောတိုင်းပိုက်ဆံတပြားဒဏ်ကြီးတက်တယ်အဲ့ဒါဘယ်လိုလုပ်မလဲဥပသင်သည်ကောင်းကုန်၍ဥယျာအားကျောင်းဆရာကြီးပြောသောစကားကိုမြမဘာသာပြန်ဆို၍ပြောပြလေ၏ထိုအခါပွဲစားကြီးဥယျာကသူ့ကျောင်းနေသူ့စာအံ့ရမှာပေါ့ဗျာမြမလည်းမပြောရဘူးဆိုရင်လည်းမပြောရုံမရှိတာပေါ့ပြောပြီးလို့ယူရမယ်ဆိုရင်လည်းယူနိုင်အောင်တော့ကျုံတော့ပတ်စံနေအများကြီးပြေးခဲ့ရမယ်ပြန်၍ပြောလေ၏ကိုစလေကြီးဥပသင်ကကျောင်းဆရာကြီးထံမြတ်တရားခံပြန်လေ၏ကျောင်းဆရာကြီးကလည်းအောက်ပါအဓိပ္ပာယ်ရသောစကားကိုပြောပြန်လေ၏ခမည်းတော်ကလေးကသိပ်ပြီးကြီးနေပြီတောထဲမှာသွားသိပ်ထားပြီးအခုမှကျောင်းအဖို့နှိုးလာတာလားသူ့ကိုသူငယ်တန်းမှထားလို့လည်းမရဘူးအတန်းကြီးကြီးမှထားရင်လည်းသူဟာလူအုပ်ထဲကိုရောက်တဲ့ရောက်တကောင်လိုဖြစ်နေလိမ့်မယ်ကိုစလဲကြီးဥပသင်ကလည်းဥယျာအားမြမလိုပြန်၍ပြောလေ၏ဖဲနဲ့မြောက်ပြင်းရမလို့ဗျကျုပ်သားကိုကျုပ်မင်္ဂလာဆက်နှက်ခံတာမွေးရတာဗျအကြောင်းကြီးကဘ ഹു တုဒ္ဒအကြာမြင်တော်တယ်ပုံရတယ်ဥယျာကပြန်၍ပြောလေ၏ထို့ကြောင့်ကျောင်းကြီးနဲ့ကိုစလဲကြီးဥပသင်တို့သည်မောင်ပြည်သိန်းအားထားရမည်အတန်းကိုတနအိခန့်ညီနိုင်ပြောဆိုကြပြီးနောက်တန်းတွင်ထားရန်သဘောတူကြလေ၏
ထို့အခါကိုစလေကြီးကကိုအရာအာကိုအရာရေခမားတော့တဒန်းမှထားဖို့ကျောင်းဝကြီးကသဘောတူလိုက်ပြီပြောလေဥဟေရလည်းနန္ဒာကြီးနီမြန်၍သွားပြီလေဘဲနဲ့တဒန်းတော့ဗျာကျုပ်သားပရိကြီးလည်းကျုပ်ပြီအတွင်းအောင်ချင်းအပြင်းအောင်ချင်းလည်းကုန်ပြီတင်းညို့ကိုပိုင်တော့တက်ခဲ့သေးရဲ့ဒါကိုတဒန်းပဲပေးတယ်လားဗျာပြန်ပြီးပြောလေဒီလိုမဟုတ်ဘူးလေကိုရရဲ့ခမားသားက ABC တွေတော့မတက်ပဲဗျာတဒန်းရအောင်တော့ကျုပ်မနှဲပြောอยู่တာဟာလားကိုစလေကြီးကပြောလေထို့ကြောင့်ပွဲစားကြီးဥယျာလည်း၎င်း၏တာအားတဒန်းတွင်ထားရန်သဘောတူရလေ၏ထိုကိစ္စပြီးသောအခါ၌ကျောင်းဆရာကြီးက၎င်း၏ကျောင်းတွင်အနံ့မီဆိုပါကအင်္ဂလိပ်နာမည်မှဲ့ရမည်ဖြစ်ကြောင်းပြောလေ၏ဥယျာသည်ထိုကိစ္စကိုလွယ်လွယ်နှင့်သဘောမတူဘဲတင်း၍ခံနေလေ၏ကိုယ်စလဲကြီးရဲ့နမဲတော့မပြောင်းချင်ဘူးဗျာအဲ့ဒါလေးတော့တစိမ့်ပြောပြပါဒီနမဲကကိုဝင်ရတဲ့ညကဆရာတော်ကြီးကိုတာအတိတ်တွေနမဲတွေနဲ့မှဲ့ထားတဲ့အနန္တတန်ညာဗျာဥယျာကစောရကတလေကိုစလဲကြီးလည်းကျောင်းကြီးနဲ့ပွဲစားကြီးကြားတွင်ခေါင်းရှုပ်၍နေလေတော့ဤတို့ရရင်ကျောင်းကြီးကအင်္ဂလိပ်နမဲမမဲ့ပါက၎င်း၏ကြောင်းတွင်လက်မခံနိုင်ကြောင်းပြက်ပြက်သားသားပြောဆိုလိုက်သည်ဖြစ်ရာအင်္ဂလိပ်ကြောင်းတွင်အနံ့လိုသောဥယျာကအလျှော့ပေးရလေ၏ထို့အခါကျောင်းဆရာကြီးကမောင်ပြည်သိန်း၏နာမည်အားအင်္ဂလိပ်တို့၏ထုံစံအတိုင်းဖခင်နာမည်နှင့်တွဲဆက်ကားအောက်ပါအတိုင်းပေးလိုက်တော်၏ခမားသား၏နာမည်ကိုဆရာကြီးကပီတာအရာလို့ပေးလိုက်တယ်ဗျကိုစလေကြီးကဥယျာအားပြောပြလိုက်ရာဥယျာသည်စိတ်ရှုပ်ရိပ်သွားသောနေနေချားဖြင့်ဘယ်နဲ့ဟာရီတို့များအင်္ဂလိပ်နာမည်ပေးရဆိုပြီးဘယ်နဲ့ကြောင့်ကျုပ်တော့ကျုပ်နာမည်ပြန်ပေးရတော့သူတို့အင်္ဂလိပ်ကလည်းပါဠိတွေပါတယ်သုံးသလားဗျပီတာဆိုတာကအဖကိုပြောတာပဲပီတာအေယာဆိုတော့အဖဥယျာလို့အဓိပ္ပာယ်ရတာပေါ့ဗျပွဲစားကြီးဥယျာကပြောလိုက်ရာကိုစလေကြီးဥပတင်လဲသဘောကျ၍ရှီမောပြီးနောက်ဟာဟာဟာဒီလိုမဟုတ်ဘူးကိုရရဲ့ပီတာဆိုတာကအင်္ဂလိပ်နာမည်ဗျအင်္ဂလိပ်တွေကနာမည်မဲ့လို့ရှင်အဖေနာမည်နဲ့တွဲပြီးမဲ့လို့ရှိတယ်ခမားသားရဲ့နာမည်အစ်စ်ကပီတာအဲ့ဒီမှာခမားနာမည်အေယာဆိုတာကိုပေါင်းပြီးမဲ့ပေးတာလားရှင်းပြလေလိုပဲဖြစ်ဖြစ်လေဆရာတော်ကြီးကိုပြောပြရင်လေဆရာတော်ကြီးကပီတာအေယာဆိုတာအဖဥယျာလိုပဲအနက်ပေးမှာပါဗျာအဲ့ဒီတော့ကျုပ်တို့ကလည်းစဉ်းစားမဟုတ်တော့ပါဘူးကျုပ်သဘောကျပါလေပွဲစားကြီးဥယျာကသဘောတူ၏မောင်ပြည်သိန်းအားထိုခေတ်ထိုအခါကနမဲလုံကြီးလာသောစိန်ပေါ်အင်္ဂလိပ်ကျောင်း၌ပေါ်ရာခေါ်ကျောင်း၏ကျောင်းစာအဖြစ်အနံ့လိုက်လေတော့သည်